မော်ရယ်စုချထက်ကိုအရမပြုခြင်းမူနဲ့ဖမ်းဆီးထားတဲ့အစိုးရအင်ဂျင်နီယာကိုတာဝန်မြို့နယ်တရားရုံးကပုံမှန်3ခုနဲ့တရားစွဲတင်လိုက်ပါတယ်။အစိုးရအင်ဂျင်နီယာကိုတရားရုံးအမှတ်422/2018ပဒိမှုပုံမှန်ဖြစ်တဲ့386မိမိအလိုလျောက်နာကျင်စေမှုအတွက်ပုံမှန်ဖြစ်တဲ့323ဘေးဖြစ်စေတဲ့လက်နက်ဒါမှမဟုတ်မိမိအလိုလျောက်နာကျင်စေမှုပုံမှန်ဖြစ်တဲ့324စတဲ့ပုံမှန်3ခုနဲ့မေလ10ရက်နေ့မှာတရားစွဲတင်ခဲ့တာပါ။တာဝန်မြို့နယ်ရဲတပ်ဖွဲ့ကနေပြီးတော့အစိုးရအစ်စင်တွေကိုစတင်ဖမ်းဆီးခဲ့တဲ့ဧပြီလ12ရက်နေ့မှာယမန်တကြိမ်ဧပြီလ26ရက်နေ့မှာယမန်တကြိမ်ယူခဲ့ပါတယ်။မေလ10ရက်နေ့ရုံးချိန်မှာတော့အစိုးရအစ်စင်တွေကိုပထမဆုံးအကြိမ်ရုံးထုတ်ခဲ့ပြီးပုံမှန်3ခုနဲ့တရားစွဲတင်ခဲ့တာပါ။ဒီမှုနဲ့ပတ်သက်ပြီးစစ်ဆေးဖို့အတွက်တရားလိုပြတတ်တွေက17ဦးတည်ရှိပြီး၎င်းမဲ့မေလ23ရက်နေ့ရုံးချိန်မှာတော့တရားလိုဖြစ်တဲ့မော်ဒယ်စူးကြထက်ခေါ်စာကြည့်သေးကိုစတင်စစ်ဆေးသွားမှာဖြစ်ပါတယ်။ဒီအမှုကတော့ပြီးခဲ့တဲ့ဧပြီလ12ရက်နေ့မှာမော်ဒယ်စူးချထက်ရဲ့နေအိမ်တိုက်ခန်းမှာပဲရည်စားအောင်ဖြစ်တဲ့အစိုးရအစ်စင်နီကစူးချထက်ရဲ့ရာလညိုးလက်ကလေးလက်တကြွယ်ကလက်တဲခွန်တွေကိုလှန်ရှိုးခဲ့တဲ့အပြင်ခနာကိုတစ်ခုလုံးကိုညှစ်ထားတာကြောင့်တတိလစ်နေတဲ့အချိန်မှာတာမယာအဖြစ်နှစ်ကြိမ်ပြုကျင့်ခဲ့တာဖြစ်တယ်လို့ရဲတပ်ဖွဲ့ရဲ့တရင်ထုတ်ပြန်ထားချက်အရသိရပါတယ်။ကျွန်တော်တရင်ထောက်ရင်းနိုင်ပါ